တယ်ဝင်ဟောဘာတွေချောက်လုံးမှမသိဘူးမမျောပါသူဝင်နေတော့ပေါ့ဘသူပဲထားသွားထားသွားမေအနာမှာဒီသမီးလေးရှိရာကဲကိုဖျားပေးရဆုလည်းပဲเนาะယောဆွဲကြွေအေးဖေဖေထွက်သွားပြီးတဲ့နောက်ပိုင်းမေမေစိတ်ကလည်းတိုးနေတာဒါစင်းစင်းဆိုသူနည်းနည်းပြောပြစင်းစင်းမှာဆိုနည်းနည်းပြောပြအောင်ဆိုဘယ်လိုပြောပြအောင်မှာစင်းစင်းကိုမသိလို့နည်းနည်းပြောပြအောင်လို့ပြောနော်နောက်နဲ့မနောက်ဘူးတကယ်မသိစင်းစင်းရဘူးသူတော့နည်းနည်းကတမိတငယ်ချင်းလေဟာဤစနာကျော်အမေရဲ့တမိရဲ့တငယ်ချင်းလားဟောသူတငယ်ချင်းလားပဲပြောတာလို့သူပါလာလုံးမှာအလဲလာမှာတဲ့တွေ့ချင်လို့တဲ့အော်တမိကမသိဘူးလေအမေတမိတော့ဘယ်လိုသိမှာလဲနေတာဟိုးရင်းနေရလာတာလေဖြစ်နိုင်တာပြောဟုတ်တယ်ဒီခေအေးပါတဲ့ဝင်သွားတယ်မတ်တန်တန်ဝင်ရှိမှာတရက်တမိကရိုထိုးမှာတရက်ပေမှာရရလို့တလောက်ရတယ်တဲ့ဆိုလို့မရောဘူးရောင်းပါလေရောင်းပါတရက်ဆိုင်ရောင်းပါတရက်ဆိုင်ရောင်းပါလားတရက်သီးလိုက်ယူနေတယ်နောက်ပါနဲ့တမိလေးရပစ္စည်းပို့ခိုင်းလိုက်လို့မဟုတ်ပြည်စည်းမဟုတ်ခိုင်းအဲ့ဒါဘာဘုခိုင်းတာဘာမှမဟုတ်တော့တကယ်ချင်းလာမယ်လို့ပဲပြောတယ်ချင်းလာမှာတဲ့မေးတဲ့လုံးကမသွားပါနဲ့တဲ့အင်းဘယ်လိုဟောဘာတွေချောက်လုံးမှမသိဘူးအာမေအာမေမတန်ဆူမေဆပ်ရိုက်ဆပ်ရိုက်လာလို့တာလာပဲလို့အေးကိုရိုင်ဝေးရတာကိုအမေကစပရိုက်လာလို့ခံလိုက်တာသမီးလေးကဂျုံချောက်ပြီးတော့လောက်တာရှောက်မလောက်ပါနဲ့လို့ပြောတယ်သမီးဆယ်တန်းနှစ်ကသူ့ဖေအားလို့ဖြစ်သွားတယ်နောက်မိမကြီးသွားတယ်အာတာမီယောက်တို့လိုပဲလှုပ်စားရဲလှုပ်စားရဲလေသူလည်းကြောင်းဆက်မတည်တော့ဘူးလေဆိုတော့အဲကူးပို့ပေးတာသူတို့သူကြောက်ရမကောင်းဘူးအဲ့ဒါကြောင့်သမီးလည်းအပြူကြီးပဲနေတော့မယ်ဒီပဲနေတော့မယ်မယူတော့ဘူးလေတော့မယူတော့ကောင်းလားလာပါလာယောက်ျားကောင်းလားမကောင်းလားကောင်းတဲ့လူရှိသလိုမကောင်းတဲ့လူလည်းရှိတယ်ဒါယောက်ျားတိုင်းလည်းမဟုတ်မိန်းမတိုင်းလည်းမဟုတ်ခက်စားမဲ့နှံ့ရတယ်ဟုတ်တယ်မလားမေကိုယ့်လည်းလည်းရတယ်လေဖောက်ပြန်ရင်ဖောက်ပြန်သွားပဲနော်စပရိုက်လောက်တာတဲ့တငယ်ကြီးဆိုတာမဟုတ်ဘူးတဲ့အဟောပါကိုကကိုအမမျောပါသူဝင်နေတော့ပေါ့ဘသူပဲထားသွားထားသွားမေအနာမှာဒီသမီးလေးရှိရာကဲကိုဖျားပေးရဆုလည်းပဲနော်မေနော်တော့မေကိုလည်းအရန်နဲ့ဂယူဆိုင်တာအမေရဲ့ဒီနေ့မိမေရှိရတယ်တူအဲ့ကြတော့အမေဒါအစိုးရအကောင်းပဲနော်ကိုနားမှာကိုနားမှာကိုအားကိုအားထားရတမိလေးတယောက်လုံးရှိနေနော်အမေအားငယ်စရာလည်းမလိုဝမ်းလဲစရာလည်းမလိုထားခြင်းနဲ့သူထားသွားနော်အမေကိုအမေသမီးကဒီထက်ပြည့်စုံအောင်ထားမှာနော်ခုနိုင်ငံသားနေမိတော့ကိတ်မုံလေးပေးလိုက်သေးတယ်ငုံနဲ့မိတိတ်မောက်စားပါလေဘဲလာတော့မေလာလာအာဒါလည်းမသမီးလေးမုံနေထည့်ပြလိုက်တာလေမုံစားပါမေဖွင့်ပြုံးမေအခုကြိုင်လာမေဒီမှာ40 90ဒီမှာ30တက်ရလာလေလောက်ကသွားရတယ်လို့ဆိုတော့အားတဲ့မသွားနဲ့ဦးနဲ့နှစ်ဖက်ငါကြလို့ရှိရင်တကယ်ကြီးကိုပုံနဲ့ပတ်ပေးထားတယ်တဲ့မေကိုပုံဆက်လိုက်မယ်ခုလိုလေးလောက်ပေးတာတဲ့မမေကိုပျော်စီခြင်းလို့ပါနော်တဲ့ပထမအဦးဆုံးအနေနဲ့သမီးကိုမွေးဖွားပေးလာပြီးတဲ့အတွက်ကျေးဇူးပါတဲ့ကျေးဇူးအများကြီးတင်ပါတယ်တဲ့မေမေတယောက်တည်းနေရတာဖြစ်တဲ့အတွက်တဲ့စိတ်မချတာတော့အမှန်ပါပဲမေမေရေတဲ့အဆဆရရဂယူးဆိုင်ပါတဲ့ကျမ်းမာရေးကိုပို့ပြီးဂယူးဆိုင်ပါလို့ပြောချင်ပါတယ်မေမေနေစဉ်နေရနေအခုရွယ်ရောက်တဲ့အထိသမီးကိုလူလေးစိတ်မရှိထားပေးခဲ့တဲ့အတွက်ထပ်ပြီးတော့ကျေးဇူးတင်ပါတယ်မေမေဖေဖေထွက်သွားပြီးတဲ့နောက်ပိုင်းမေမေဘလို့ရက်တီပြီးရုံးကန်ခဲ့ရမလဲဆိုတာမေမေဘက်ကထုတ်မပြောပေမဲ့သမီးသိပါတယ်တဲ့မေမေအပေါ်ကိုစိတ်ဆင်းရဲအောင်လုံးမိခဲ့တာတွေအတွက်သမီးဒီကနေပဲတောင်းပန်ပါလေမမေဘဝမယ်ဘလောက်ပဲပြစ်မှန်းခက်ခဲခက်ခဲတမရှိကနေအမြဲပြုံးမပြတ်မမမမရက်တီပေးပါမယ်မမေအရင်ရှိပါလေဆိုတာထက်ပို့ပါလေမမေမမေစိတ်ဆိုးစိတ်တူတိုင်းခေါ်တယ်မမေရဲ့တမီအခိုက်မှလေမမေရဲ့စိတ်ဆိုးတဲ့တမီအခိုက်မှလေလို့ဒီကားလေးတော့ပြောမိတာပေါ့စိတ်ဆိုးပါလေနော်ဘုံနေနေကွာပြောလို့လေနောက်ပြီးတော့လေတဲ့ဆက်ဆက်ရရာကိုညီပေးခဲ့တဲ့ညီမအရင်လို့ရှိရတယ်တငယ်ချင်းပူပူကိုလည်းဒီကနေ့ကျေးဇူးအများကြီးတင်ပါတယ်ပူပူကဘယ်သူ
不过嘞，都等眼睛嘛，都爱开嘛。这把把米老公你嘞，说来不嘛的手脚累的，人家的死的，咱们没有都等眼睛的嘛，实在不孬的嘛。小梅啊，需要不嘛老板？小麦鸡哦，我把你寄来给你吧。这里没有方便，你也能吃。哎，这嘛来不上班的。好。好嘛。哎，好嘛，好嘛。哎，好家伙。哎。小梅哟，不差牛哥啊。来啦。哎。你怎么不然哦？我被跑路去哪都。喂，一壶来来呗。我外边了。大老多呢，我也不能偏待那拉嘛。嗯。你好，你在送了单呀？对嘛？就，蛮帅的。你生意你啊，光让肚皮里有光那外头比较点，水咱包下，咱们就做生意的，光底价叫他比的。嗯，肩膀吧的，肩大吧的。没吃的米的了，娘娘。嗯。有高标的行，标的就标。没得米开嘛的了，那块好嘛了。没吃的米的。没得米开嘛的了，好嘛。啊啦，俺俺里的都标的价，知道。都卖开喏。嗯，卖开。